ဒီစမန်း၂၉ရက်နေ့ရှမ်းမြောက်တိုက်ပွဲနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြပါမယ်။ကိုပိုင်အုတ်ချုပ်ခွင့်ရဒေသပြည်ရရေးအတွက်ကျိုးပန်းမယ်လို့မိုင်းလာဖွဲ့ကပြောပါတယ်။မိမိတို့ကိုပိုင်အုတ်ချုပ်နိုင်တဲ့ကိုပိုင်အုတ်ချုပ်ခွင့်ရဒေသရရှိရေးအတွက်မလျှော့သောဇွန်နဲ့ကျိုးပန်းမယ်လို့မိုင်းလာဖွဲ့ဖြစ်လူသိများတဲ့ မိုင်းလာဖွဲ့ဦးဆောင်မှုအမညင်းချင်းရေးလမ်းစဉ်ကိုဆက်လက်ရှောင်လမ်းပြီးမိုင်းလာစီလူနန်းပန်းခရိုင်၃ခုကိုတစုတစည်းတည်းထားရှိပြီးဒေသရဲ့နိုင်ငံရေးမှန်ချက်ဖြစ်တဲ့မိမိကိုယ်ကိုအုပ်ချုပ်တဲ့ကိုပိုင်အုပ်ချုပ်ခွင့်ရဒေသရရှိရေးကြိုးပမ်းသွားမယ်လို့မိုင်းလာအဖွဲ့အစည်းအဝေးမှာပြောပါတယ်။မိုင်းလာဖွဲ့တွင်ဦးကြည်မြင့်ကတော့ဒေသကကျွန်တော်တို့ဒေသလေသူတို့ဖွဲ့စည်းပုံအရဆ
Dulu, Chenoro Gome Ocho Quedi da Tonsu Jebo, Nagodega Tonsu Jedi Sella Tonsu Domame. A Chega Ubrik Pientin Nebo, Chenoro Tude da Liniago, Vizu Vivo Chosamis Red Boba, so Vido, in a bit Kuma Pio Baring. မိုင်းလောင်ဖွဲ့ရဲ့နိုင်ငံရေးဦးဆောင်ဖွဲ့မြန်မာငြိမ်းချမ်းရေးနယ်စစ်လုံးရေးကော်မတီ PSCPB လက်နက်ကင်တပ်ကမြို့သားဒီမိုကရေစီမဟာမိတ်တပ်မတော် မိုင်းလောင်ဖွဲ့ရဲ့စီလူခရိုင်နဲ့နတ်ဘန်းခရိုင်တို့ဟာမြို့နယ်တမချမ်များအောက်ထည့်သွင်းထားပေမဲ့လက်တွေ့မှာတော့မိုင်းလောင်ဖွဲ့ကသာစုံမထင်းချုပ်ထားတဲ့ဒေသတွေဖြစ်ပါတယ်။မိုင်းလောင်ကမြို့ဥက္ကဋ်ကလေးပဲကျန်တယ်။ဒါကမသိတော့ပါဘူး။ဘလို့ဖြစ်ဖြစ်တိုင်းရင်းသားချင်းချင်းတကယ်ဖြူစင်တဲ့စိတ်နဲ့လုပ်ပေးရမှာပါ။ဒါကြောင့်အခြေခံဥပဒေကိုပြင်သင့်တယ်လို့ကျွန်တော်တို့ထပ်
ဒီပေါ်နံပါတ်2ကြာမိုးတေချောင်းတတာဖောက်ခွဲဖြက်စီခံလိုက်ရတယ်ဆိုတဲ့တဲ့မှာဒီပေါ်နံပါတ်2ကြာအဓိကဆက်သွယ်ထားတဲ့မိုးတေချောင်းတတာဟာမနေ့ကဖောက်ခွဲဖြက်စီခံလိုက်ရတယ်လို့သိရပါတယ်ဘယ်အဖွဲ့ကဖောက်ခွဲဖြက်စီလဲဆိုတာတော့တေချာမသိရသေးပါဘူးရှမ်းပြည်နယ်မြောက်ပိုင်းနံပါတ်2နဲ့ဒီပေါ်ကိုဆက်သွယ်ထားတဲ့မိုးတေချောင်းတတာဟာမနေ့ကဖောက်ခွဲဖြက်စီခံလိုက်ရတယ်လို့
ဒီစမန်27ရက်နေ့မနက်ကနမ်ဒူမှာအခြေစိုက်ထားတဲ့တက်စကန်တွေကိုတီအန်အယ်လေးကထိန်ချုပ်လိုက်ပါတယ်တီအန်အယ်လေးကတော့နမ်ဒူနမ်ဆန်နမ်ခမ်းမိုင်းတုံနဲ့မိုင်းလုံးမျိုးတွေကို 02/7/2022 အဲ့ဒီမျိုးသိမ်းတိုက်ပွဲဟာတော်တော်လေးကိုပြင်းထန်ခဲ့ပြီးတော့နှစ်ဖက်ထိခိုက်ကြဆုံမှုအများအပြားရှိခဲ့ပါတယ်။ဒါအပြင်တပ်ဘက်ကလည်းလေယာဉ်နဲ့အုံပြုပြီးတော့တီအန်အယ်လေးတက်တွေရှိတဲ့နေရာကိုဘုံကျက်တိုက်ခိုက်မှုတွေအဆင်မပြေဖြစ်လုပ်ခဲ့ပါတယ်။ဝါစီယို 27 တိုက်ပွဲကာလအတွင်းမှာတီအန်အယ်လေးကရှမ်းမြောက်မှာရှိတဲ့နမ်ဆန်နမ်ခမ်းမန်တုံနဲ့မိုင်းလုံးမျိုးတွေကိုထိန်းချ
Tabian Lashi Chinima D Tabagaro Namdumiko Pian Layashibu to a swango lone delo trini yatia bari, not at Rendabo Lepia Chimare. Miauni Muma, Japan Gainago, Tang Piu Queen Bibo, Tines Daga, Tongsu Lepari, Yama Tiny is a game being a Miauri Munishi, Japan Ko, online willing Gainago Piu Queen Bibo, Yama Arabanigo Tines Daga, Dizaman Sakunga, Tongsu Lepari, Miauri Chisa Japan Gain in the area, Tines Daha, Vintam of Bumosis Njaimu, Tria Bojoji Kurai, Sinara Pipari, Bojomuji may online Tines Bojojido, Miniga to Samudra, Nang and Nesa Miauri Munima, online Langza Mune, which နေနေမှုတွေကိုနှစ်နိုင်ငံပူးပေါင်းတိုက်ဖြတ်ဆောင်ရွက်ဖို့ဆွေးနွေးခဲ့တယ်လို့သတင်းထုတ်ပြန်ကြရသိရပါတယ်။ထိုင်းစစ်တပ်ရဲ့ဒီတောင်းဆိုမှုဟာနိုင်ငံမြောက်ပိုင်းတရုတ်နယ်စပ်မှာရှိတဲ့လောက်ကင်မှာကြားဖြန့်ခိုင်းနေကြောင်းဖိအားပေါင်းစုံနဲ့ရင်ဆိုင်နေရတဲ့ပြဿနာတွေအတွက်အဓိကကြီးမားမှုတစ်ခုဖြစ်လာပါတယ်။တရုတ်နယ်စပ်ရှမ်းပြည်တွင်ကြားဖြန့်ခိုင်းနေလေတောင်းကျန်းန
ကျွန်တော်တို့ကိုယ်ပိုင်အုပ်ချုပ်ခွင့်ရတဲ့တောင်းဆိုချက်ပေါ့ငကိုတက်ကတောင်းဆိုချက်တိုင်းဆက်လက်တောင်းဆိုချက်ပေါ့ ညောင်ရီမြို့မြောက်ဘက်အစင်ပိုင်းအကွာမှာရှိတဲ့ရွှေကုတ်ကုမြို့တဲ့ဟာကရင်ပြည်ဂျီအက်ဖ်နယ်မြေဖြစ်ပြီးကြားဖြန့်ကိုင်းလုပ်ငန်းကြောင့်ကဘာတိဒေသဖြစ်ပါတယ်ခေခေပက်ကလုအမည်ရတဲ့နေရာဟာလည်းအလားတူထင်ရှားတယ်လို့သိရပါတယ်ဒီနေရာတစ်ခုလုံးကနယ်စပ်မြေနဲ့ကလျက်ရှိလို့လောင်ကစားယုံတွေကိုသွားသူလောက်ကန်ရှာဖွေသူနိုင်ငံသားများနယ်စပ်ဖြတ်ကျော်ဝင်ရဖို့လွယ်ကူတဲ့နေရာဖြစ
Arima Lokan Havi, Japan call online yaps and Murray Kansajin, Shannon next such in Piro Desu, India Drentana, the Tayo India Gale, Yeta Kibari, Dizrenta Polabi now, Lishanang and Gazat on your Miaurima, Ladu Pipian Muyan Sayamale, the Ilinganang and Gazat Chaule, Miaurishi, Japan Kai, let him a Shini de Lutiabari, Tajao, the Japan Ganeha, the Dolego, Ten Share Kesari Vipari. ဒါကြောင့်မြောက်ဒီနဲ့နေစဉ်ကန့်နေတဲ့ထိုင်းနိုင်ငံကကြားဖြန့်ခိုင်းနေကိုဖြည့်ရှင်းပြဖို့ဆိုပြီးတော့အာဏာပိုင်တွေကိုလာပြီးတော့ပြောတာဖြစ်ပါတယ်။ဒါပေမဲ့ကေကေပတ်ဟာလည်းဒီလုပ်ငန်းတွေနဲ့လုံးဝမသက်ဆိုင်ကြောင်းထိုင်းနိုင်ငံဘန်ကောက်ပို့စ်မှာထုတ်ပြန်ကြေညာချက်ထည့်ပြီးတော့ပြန်လည်ဖြည့်ရှင်းထားတယ်လို့သိရပါတယ်။နောက်ထပ်သတင်းတွေကိုပြပြချင်ပါတယ်။ ကော့ကရိတ်မှာတပ်နဲ့ကေအန်အယ်ပူးပေါင်းတပ်တွေကြားတိုက်ပွဲပြင်းထန်နေတယ်လို့သတင်းတွေရသိရပါတယ်။ကော့ကရိတ်မြို့တွင်လည်းမြို့ပြင်မှာတပ်နဲ့ကေအန်အယ်ပူးပေါင်းတပ်တွေကပိတ်ဆို့ထားပြီးတော့ဒီဇင်ဘာ22ရက်နေ့အထိအပြင်းထန်တိုက်ခိုက်နေတာပဲဖြစ်ပါတယ်။တိုက်ပွဲတွင်မှာနှစ်ဖက်ထိခိုက်ကြဆုံးမှုတွေအများအပြားရှိခဲ့တယ်လို့ လက်နက်ကြီးတွေကြောက်ပေါက်ဝဲမှုကြောင့်နေမီလောင်ပျက်စီးမှုတွေလည်းရှိပါတယ်။တချို့တဲမှာပဲကော့ကရိတ်ကြောင်းစစ်ကြီးလက်မော့ကတောင်ကြားအင်တာနီမှာလည်းတိုက်ပွဲတွေဖြစ်ခဲ့ပါတယ်။နှစ်ဖက်လက်နက်ကြီးတွေအပြိုင်အလဲပစ်ခတ်ခဲ့တယ်လို့သိရပါတယ်။ဒီဇင်ဘာ1ရက်နေ့ကစပြီးကော့ကရိတ်မြို့တွင်လည်းမြေပြင်တစ်ဝိုက်ကဆစ်ရှောင်ပြည်သူ2000လောက်ဟာဖမ်းအမော်လမြိုင်နဲ့နေဆက်ရာဆွေမျိုး
ဒီစမတ်တရနေ့ကစတင်ပြီးတော့နှစ်ဖက်အပြန်အလှန်တိုက်ခိုက်မှုကြောင့်ရဲသားပြည်သူတွေထိမှန်သိဆုံးပြီးနေအိမ်ထိမှန်ဖြစ်စီခဲ့တာတွေမိလောက်ဖြစ်စီတာတွေရှိခဲ့ပါတယ်လူထိခိုက်သေဆုံးတာနေအိမ်မိလောက်ဖြစ်စီဆုံးရှုံးတဲ့အရေးအတွက်ကိုလည်းတိကျမသိရသေးပါဘူး